ဒီနေ့ကတော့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 
ဒီနေ့နဲ့ပိုင်းတွင်အပိတမအခါတော်နှင့်အခမ်းအနားကိုကျင်းပပြုလုပ်ပြီးစောင်းမြောက်ဘွဲကိုလည်းပြုလုပ်သွားမည်လို့သိရပါတယ်။ဒါပြင်သတင်းချုပ်လိုက်ပြီးကြော်တရနေ့မှာသတင်းချုပ်လိုက်ပြီးကြော်ငါးရဲ့အောက်တိုဘာ30ရက်မှနိုဝင်ဘာ3ရက်အထိဆက်သွယ်ပွဲပလာပွဲများရှုံပွဲများဖြင့်ကပြဖြောပြီးကပြောင်းဝဲရှင်ဝင်များနှင့်စီကားတိုင်မြင်စွာကျင်းပမှာဖြစ်တယ်လို့သိရပါတယ်ရှင်။ စလတ်တင်ဆက်မယ့်သတင်းကတော့မူဆယ်ရှယ်လီနေဆက်နန်နော်ဂိမ်းမှာတရားဝင်ဘစ်စနက်ဗီဇာဖြင့်ဖြတ်သန်းသွားလာခွင့်စတင်ခင်ပြုတဲ့သတင်း။တရုတ်မြန်မာနိုင်ငံသဘောတူညီမှုအရတရုတ်မြန်မာနေဆက်ရှယ်လီမူဆယ်နေဆက်ကနန်နော်ဂိမ်းတွင်တရားဝင်ဗီဇာဘစ်စနက်ဗီဇာဖြင့်နိုင်ငံကူးလက်မှတ်ကိုင်ဆောင်ကဖြတ်သန်းသွားလာခြင်းကိုအောက်တိုဘာလ10ရက်မှစတင်ပြီးခွင့်ပြုပေးကြောင်းသိရပါတယ်
ဒီနေ့ကတော့ပြည်ဦးလေးမျိုးရင်းအဗီတက်စီကားကိုဖွင့်လှစ်ပြီးမြန်မာနိုင်ငံဘက်သို့ဗီဇနက်ဗီဇာဖြင့်ဝင်ရောက်လာခဲ့ကလာရှိုးမျိုးတို့ခီးစက်ကြကြောင်းသိရပါရရှင်။ နောက်ထပ်တင်ဆက်မယ့်သတင်းကတော့ပြည်ဦးလေမျိုးရင်းအီဗီတက်စီကားကိုဖွင့်လှစ်ပြီးပြည်ဦးလေမန္တလေးလေယာဉ်ကွင်းခီးစင်များစတင်ပြည့်စွဲမယ်ဆိုတဲ့သတင်း။မန္တလေးတိုင်းဒေသကြီးပြည်ဦးလေမျိုးရင်းအီဗီတက်စီကားကိုဖွင့်လှစ်ကပြည်ဦးလေမန္တလေးမန္တလေးလေယာဉ်ကွင်းခီးစင်များစတင်ပြည့်စွဲမှာဖြစ်တယ်လို့သိရပါတယ်။အဆိုပါအီဗီတက်စီပြည့်စွဲခြင်းခီးစင်ကိုပါဝါ27ဘစ်စနက်ဂရုအော့ကော်မတ
ဒီနေ့ကတော့ပြည်သူ့ရဲ့အသက်အရွယ်ကိုကြည်ညိုတဲ့အခမ်းအနားဖြစ်ပါတယ်။ဒီနေ့ကတော့ပြည်သူ့ရဲ့အသက်အရွယ်ကိုကြည်ညိုတဲ့အခမ်းအနားဖြစ်ပါတယ်။ဒီနေ့ကတော့ပြည်သူ့ရဲ့အသက်အရွယ်ကိုကြည်ညိုတဲ့အခမ်းအနားဖြစ်ပါတယ်။ဒီနေ့ကတော့ပြည်သူ့ရဲ့အသက်အရွယ်ကိုကြည်ညိုတဲ့အခမ်းအနားဖြစ်ပါတယ်။ဒီနေ့ကတော့ပြည်သူ့ရဲ့အသက်အရွယ်ကိုကြည်ညိုတဲ့အခမ်းအနားဖြ
အာပူဇော်ကရော့ဘွဲကိုအော်တိုဗလာတီရဲ့နန်းနက်ပိုင်းကမကွေးမြို့ဖန်ခါမြေဘူပွားရေးသားတမယုံနှင့်ပြုလုပ်ကြောင်းသိရပါတယ်။အဆိုပါအခမ်းအနားတွင်မကွေးတိုင်းဒေသကြီးမကွေးမြို့မင်းကန်ကြီးရပ်ကွက်မှတရားခရော့ခန်းနှင့်အသက်အကြီးဆုံးအဖွားဒေါ်ချော်ယင်း 大兵在吉布瓦库内塞托古勒，当地大吉苏亚佩，卢姆维内乌西塔纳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 ，卢姆维内乌西塔
ဒီနေ့ကတော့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 
များအားလုံးကိုကျေးဇူးတင်ရှိပါရစေ။